မြန်မာကိုကိုကျွန်းမှာတရုတ်ကတိဆောက်ရေးလုပ်ငန်းတွေလုပ်ကိုင်နေတာဟာတရုတ်အနေနဲ့လိုအပ်လာရင်စီးရီးအရာအသုံးပြုနိုင်ဖို့ဖြစ်ကြောင်းသုံးသပ်ချက်ဆောင်းမတဲ့ဖို့ဒီပလိုမက်သတင်းကဖော်ပြပါတယ်တရုတ်နဲ့အမေရိကန်ကြားပင်အပြန်ဆိုင်မှုဟာသူတို့ရဲ့ဆိုင်းယားမဟာမိတ်နိုင်ငံတွေနဲ့အတူမြင့်တက်လာနေပြီးအိန္ဒိယသမုဒ္ဒရာအတွင်းကမဟာဗျူဟာမြောက်အရေးပါတဲ့နေရာတွေမှာနှစ်နိုင်ငံခြေတက်တွေနီးနီးကပ်ကပ်ရှိနေကြတာဖြစ်ပါတယ်ဒီလိုအခြေအနေဟာသက်ဆိုင်ရာဒေသတွေကနိုင်ငံငယ်တွေအပေါ်ကြီးမားတဲ့ဖိအားကိုတက်ရောက်စေပြီးအဲ့ဒီနိုင်ငံငယ်တွေလုတ်ကင်ဆောင်ရွက်နေသမျှကိုလည်းနိုင်ငံကြီးတွေကအနီးကပ်စောင့်ကြည့်နေကြတာပါနိုင်ငံငယ်တွေမှာလည်းလုံခြုံရေးဆိုင်ရာအထွေထွေအသိအတတ်ပညာနည်းပညာနဲ့တရုတ်တက်ဆက်သွယ်ရေးဆိုင်ရာမဟာဗျူဟာတွေချုပ်တဲ့နေတာဖြစ်ပါတယ်ရလက်အနေနဲ့အဲ့ဒီနိုင်ငံငယ်တွေဟာဒေသတွင်းနဲ့ကမ္ဘာလုံးဆိုင်ရာဆက်နွယ်လှုပ်ရှားနေကြတဲ့ပညာရှိနိုင်ငံတွေကြားမှာကစားနေကြရတာဖြစ်ပါတယ်ဒီအတွက်မြန်မာနဲ့သီရိလင်္ကာမှာတရုတ်ကရေဒါစခန်းတွေစိုက်ထုတ်ထူထောင်လင်းပတ်ပေးခဲ့တဲ့အပေါ်အိန္ဒိယရဲ့လုံခြုံရေးထူထောင်မှုနဲ့သတင်းမီဒီယာတွေရဲ့တုံ့ပြန်မှုတွေကနမူနာတာရကကောင်းတွေဖြစ်တဲ့အကြောင်းဒီပလိုမက်သတင်းကဖော်ပြပါတယ်2023ခုနှစ်ဇန်နဝါရီလအတွင်းအမေရိကန်အစိုးရနဲ့အနီးကလုတ်ကင်ဆောင်ရွက်နေတဲ့မက်ကဇာတက္ကနိုလော်ဂျီနည်းပညာကုမ္ပဏီကမြန်မာနိုင်ငံရဲ့ကိုကိုကျွန်းမှာအသစ်ပြန်လည်စတင်နေတဲ့တည်ဆောက်ရေးလုပ်ငန်းသစ်တွေရဲ့ဂျိုးထုတ်တပ်ပုံတွေကိုထုတ်ပြန်ခဲ့ပါတယ်လန်ဒန်ခြေဆိုင်နိုင်ငံတကာစောင့်ကြည့်လေလာရေးအဖွဲ့တက်တမ်ဟောက်စ်ရဲ့သတင်းတရမှလည်းကိုကိုကျွန်းနဲ့ပတ်သက်ပြီးတရုတ်ကအိန္ဒိယရေတပ်ကိုစောင့်ကြည့်နေရမှာမြန်မာကိုအသုံးချသွားမလားဆိုတာအိန္ဒိယဘက်ကအမြဲပဲစိုးရိမ်မကင်ဖြစ်နေကြောင်းသတင်းမှဖော်ပြပါတယ်အလားတူအိန္ဒိယနိုင်ငံထုတ်ဒီဟင်းတူသတင်းစာကလည်းဂျိုရုတပ်ပုံပါတိဆောက်ရေးလုပ်ငန်းတွေအလုံးကိုတရုတ်ကလုံးဝလုံဆောင်နေတာဖြစ်ပြီးလိုအပ်တဲ့အခါတရုတ်စစ်တပ်ကိုအသုံးပြုသွားမှာဖြစ်တဲ့အကြောင်းလည်းဖော်ပြပါတယ်ဒီအတွင်းတိရီလင်္ကာတောင်ပိုင်းမှာတရုတ်ကရေဒါစခန်းတစ်ခုတိစောက်ဖို့စီစဉ်နေကြောင်းထောက်နှောင်းရေးရင်းမြစ်တွေကိုကူကာပြီးအိန္ဒိယသတင်းစာတွေကဖော်ပြခဲ့ကြပါတယ်။အဲ့ဒီရေဒါစခန်းကနေအိန္ဒိယရေတပ်ရဲ့လှုပ်ရှားမှုတွေကိုခြေရခန်းစောင့်ကြည့်နိုင်ပြီးအဲ့ဒီထဲမှာအမျိုးမျိုးဓာတ်ပစ္စည်းနှစ်ယုံရှိတဲ့နေရာပါဝင်နိုင်ငံရဲ့တောင်ပိုင်းကမဟာဗျူဟာမြောက်ဒေသတွေလည်းပါဝင်ပါတယ်။ဒါအပြင်အဲ့ဒီတရုတ်ရေဒါစခန်းဟာပြည်ထိုင်နိုင်ငံပိုင်းဒန်ကုန်ဂါစီယာကျွန်းပေါ်ကအမေရိကန်စစ်တပ်ရဲ့လှုပ်ရှားမှုတွေကိုလည်းထောက်လန့်နိုင်ကြောင်းသတင်းမှာဖော်ပြပါတယ်လက်ရှိဆယ်စုနှစ်တွေအတွင်းတိရီလင်္ကာနဲ့မြန်မာမှာတရုတ်ပါဝင်ပတ်သက်မှုတိုးပေါ်လာနေတာပါ1980ပြည့်နှစ်တွေကစလို့မြန်မာအာဏာသိမ်းစစ်ဘုတ်ချုပ်တွေနဲ့တရုတ်အစိုးရကြားဆက်ဆံရေးနှွေးထွေလာခဲ့ပြီးမြန်မာကတရုတ်ရဲ့အရင်နိုင်ငံတစ်ဖွဲ့ဖြစ်လာခဲ့ပါတယ်အဲ့ဒီလိုဖြစ်လာတာကလည်းအဓိကအကြောင်းရင်းနှစ်ရရှိပြီးတစ်ချောင်းကတရုတ်ကမြန်မာအစိုးရကိုလက်နက်အများအပြားရောင်းချခဲ့တာနောက်တစ်ချောင်းကမြန်မာနိုင်ငံတွင်းမှာရှိခဲ့ဘူးတဲ့တရုတ်စစ်တပ်အခြေစိုက်စခန်းတွေတရုတ်နဲ့ပတ်သက်တဲ့သတင်းမီဒီယာတွေပညာရေးစာပေနဲ့စာအုပ်စာတမ်းတွေကြောင့်လည်းဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့ဩစတြေးလျနိုင်ငံဂရစ်ဖစ်တက္ကသိုလ်အာရှကြီးရဌာနကပမောက္ခအင်ဒူးဆက်ကတော့မြန်မာနိုင်ငံမှာတရုတ်စစ်အခြေစိုက်စခန်းတွေရှိခဲ့တဲ့အထောက်အထားမတွေ့ရကြောင်းပြောဆိုပါတယ်။လေ့လာသူအများကတော့မြန်မာနဲ့တိရီလင်္ကာမှာဖြစ်ပျက်ခဲ့တာတွေနဲ့ပတ်သက်ပြီးသတင်းပေးပို့ချက်အသစ်တွေအပေါ်ကြီးကြီးမားမားအာရုံထားနေကြပါတယ်။ဒါပေမဲ့အဲ့ဒီသတင်းအချက်အလက်တွေကအတိမပြုတ်နိုင်တဲ့ရင်းမြစ်တွေစီရရကြတာတွေဖြစ်နေပြီးမှန်ဆချက်တွေကောလာဟလတွေလုံခြံဖန်တီးပြောဆိုတော်သေးတာဖြစ်နေတယ်လို့ဆိုပါတယ်။အကြောင်းမလှချင်တော့အဲ့ဒါတွေကိုပဲလုံလောက်တဲ့စီစစ်မှုတွေမရှိပဲလက်ခံခဲ့ရပြီးတခြားနေရာတွေမှာလည်းထပ်မံအသုံးပြုနေကြတယ်လို့ဒီပလိုမက်သတင်းကဖော်ပြပါတယ်ခင်ဗျာ။